ကျွန်တော်တို့ရှင်ကုန်မီယာကနေမြို့တော်တန်ရှင်တရားတရားရေးလုပ်ငန်းများရှင်ကုန်မြို့တော်ဝင်စစ်စစ်ရဲ့တရင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရှင်ကုန်တိုင်းဒေသကြီးစီပင်သားရေးဝင်ကြီးရှင်ကုန်မြို့တော်စီပင်သားရေးကော်မတီဥက္ကဋ္ဌမြို့တော်ဝင်ဦးပိုတေဟာဒုတိယမြို့တော်ဝင်အတွင်းရေးမှုကော်မတီဝင်များနဲ့သက်ဆိုင်ရာတာဝန်ရှိသူများလိုက်ပါလျက်ဧပြီလ23ရက်နေ့ပိုင်းကမယံကုန်မြို့နယ်6ရပ်
အောင်ရင်မြောင်တိဆောင်နေမှုမေတာဝီလန်းရှင်မြောင်နဲ့ရှိုးလေးချောင်းရေးစီလာကောင်းမွေးရေးစာမန်နေမှုအားလကောင်းမင်္ဂလာတို့မျိုးနဲ့ပါလာရရက်ွက်ပြည်လန်းကတ္တရာကွန်ကရစ်အစီခင်းစင်းနေမှုနဲ့ရှမ်းစုမတိုင်အနီမော်တော်ယာဉ်တို့တဘာဝတံခွေအယောင်ဆိုင်အမှတ်39 2900လမ်းတို့ချက်ပြီးကွန်ကရစ်ခင်းစင်းနေမှုအားလကောင်းကြီးရှုစစ်ဆေးပြီးလိုအပ်သည်များမှာသာဖြစ်စေစာမန်ပေးတယ်လို့တင်ရန်ရှိပါတယ်